ဒီစမှာ19ရက်နေ့ရှမ်းမြောက်တိုက်ပွဲနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြပါမယ်။တနင်္ဂနွေလုံးတည်ငြိမ်အေးချမ်းမှုရရှိစေဖို့ဆောင်ရွက်မယ်လို့ပို့ချုပ်ဆောင်မင်းတော်ကပြောပါလိမ့်။မြန်မာတနင်္ဂနွေလုံးတည်ငြိမ်အေးချမ်းရေးဖွံ့ဖြိုးတိုးတက်ရေးနဲ့တိုင်းရင်းသားစီးလုံးညီညွတ်ရေးကိုဦးတည်ဆောင်ရွက်သွားမယ်လို့ပို့ချုပ်ဆောင်မင်းတော်ကပြောပါလိမ့်။ဒီစမှာ19ရက်နေ့ကထုတ်ပြန်တဲ့ပုံမှန်သတင်းစာထုတ်ပြန်ချက်မှာထည့်သွင်းပြောခဲ့တာပါ။ညီတိတိုက်ခတ်မှုများရှိပါစေ။ဘလို့ဝေဖန်မှုတွေရှိပါစေ။အဓိကကတော့ကျွန်တော်တို့ပြည်သူပြည်သားတွေငြိမ်းချမ်းစွာနေနိုင်ဖို့အရေးကြီးပါတယ်လို့ဗိုလ်ချုပ်ဆောင်မင်းထောင်ကပြောပါတယ်။စစ်ပွဲနဲ့တိုက်ပွဲတွေဖြစ်နေပါလား။အဲ့ဒီစစ်ပွဲ area တွင်မှာရှိတဲ့ပြည်သူတွေအနေနဲ့စစ်အနေထိုင်ရုံတွေကိုခံစားရမှာဖြစ်တဲ့အတွက်တနိုင်ငံလုံးပြန်လည်ငြိမ်းချမ်းရေးဆောင်ရွက်သွားမယ်လို့ဗိုလ်ချုပ်ဆောင်မင်းထောင်ကပြောပါတယ်။ဒါအပြင်တရုတ်နိုင်ငံကရှမ်းပြည်နယ်မြောက်ပိုင်းဒေသများတည်ငြိမ်အေးချမ်းရေးအတွက်ပါဝင်ကူညီနေမှုနဲ့ပတ်သက်ပြီးလဲထည့်သွင်းပြောကြားခဲ့ပါတယ်။ဒီလိုကူညီဆောင်ရွက်ပေးမှုကြောင့်ပြစ်ခတ်တိုက်ခတ်မှုရစေရေးအကောင့်ထည့်ဖော်နိုင်ခြင်းဖြစ်ကြောင်းထည့်သွင်းပြောကြားပါတယ်။ဒါအပြင်အဆိုပါပြစ်ခတ်တိုက်ခတ်မှုရစေရေးသဘောတူညီချက်နဲ့ပတ်သက်ပြီးအနောက်အာကိုနိုင်ငံအဖွဲ့တွေရဲ့ဝေဖန်မှုကိုလည်းတွေ့မြင်ရတယ်လို့ထည့်သွင်းပြောပါတယ်။ကူမင်းဆွနုဘွဲသဘောတူညီမှုအရ1027စစ်စင်ရေးကိုဦးဆောင်ဖော်ဆောင်ခဲ့တဲ့MNDA အဖွဲ့နဲ့စစ်တပ်ကြားဒီဇင်ဘာလကုန်ပိုင်းထိအပြည့်ရထားဖို့သဘောတူညီမှုရယူနိုင်ခဲ့ကြောင်းသတင်းတွေကထွက်ပေါ်နေပါတယ်။မူဆေနန်ခန်းလမ်းပေါ်ဆဲလမ်းမှာစစ်ဆောင်ပါဝင်ခီးသွန်းပြည်သူအများအပြားပိတ်မိနေတယ်လို့သိရပါတယ်။ရှမ်းပြည်မြောက်ပိုင်းမူဆေနန်ခန်းလမ်းမှာကြီးဆဲလမ်းရွာနယ်မှာဒီဇင်ဘာ16ရက်နေ့ကစစ်ဆောင်တွေပါဝင်ခီးသွန်းပြည်သူအများအပြားပိတ်မိနေတယ်လို့ဒေသခံတွေစီကသိရပါတယ်။ခုနကလည်းပဲလေဆဲလမ်းမှာဝင်လို့ပဲရတယ်ထွက်လို့မရဘူးပြောတယ်ဆဲလမ်းမှာတည်နေလေးတွေထိုင်နေမူဆဲနန်ခန်းလမ်းမပေါ်မှာလည်းကားမောက်တယ်စစ်ပီးရှုံတွေရင်းများတယ်လို့ဒေသခံတွေကပြောပါတယ်နမ်ခန်းမှာစစ်တပ်နဲ့တည်နေလေးပူးပေါင်းတက်တို့ချာတိုက်ပွဲတွေဖြစ်နေတာဟာတလားကျော်ကြာမြင့်လာပြီဖြစ်ပြီးမူဆဲနဲ့နမ်ခန်းချာအသွားလာကိုမကြာခဏပိတ်လိုက်ဖွင့်လိုက်ဖြစ်နေပါတယ်ဆဲလမ်းရွာနာမှာကားတွေပိတ်မိနေတယ်စစ်ပီးရှောင်ထွက်ပြေးလာတဲ့လူတွေလည်းအများကြီးပါတယ်တဲခုဖို့ခတ်တယ်လို့နောက်ထပ်ဒေသခံတို့ကပြောပါတယ်ပြီးခဲ့တဲ့ရက်ဒီဇင်ဘာ12နဲ့13ရက်ကမူဆဲနမ်ခန်းလမ်းဆဲလမ်းမှာလမ်းပိတ်ထားလို့တင်းလုံးရွာနီမှာပြည်သူရာရှိ2ရက်ကျော်ကြာပိတ်မိခဲ့ပါတယ်ခီးသွားပြည်သူတွေဒုက္ခရောက်တာကြောင့်တနေ့ကုန်လမ်းမဖွင့်ပေးနိုင်တော့အချိန်ကန့်သတ်နဲ့လမ်းဖွဲ့ပြီးစီလိုတယ်လို့ဒေသခံတွေကပြောပါတယ်နောက်ထပ်သတင်းတွေကိုပြောပြချင်ပါတယ်ဒါကတော့လက်ရှိအချိန်မှာကရင်ပြည်နယ်ကော့ဂရိတ်မြို့ကော့ဂရိတ်မြဝတီအာရှလမ်းပေါ်ကကော့နွေရချောင်းကူတရာဟာဒီဇင်ဘာ16မနေ့ညနေပိုင်းကဖောက်ခွဲဖြစ်စီခံရပြီးကျိုးကျပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒါအပြင်ဘလဝမြို့နယ်စမီးမြို့မှာတိုက်ပွဲပြင်းထန်တာကြောင့်မြို့ခံအလုံးကြီးပါထွက်ပြေးနေရတယ်လို့ဒေသတွင်းသတင်းတွေကဖော်ပြပါတယ်။ရှမ်းကုန်းတိုင်းကော့မှုမြို့နယ်ကြိုက်ထော်နယ်မြေစခန်းမှာရဲတပ်ချက်တို့တနက်နေ့ပြစ်ခတ်ခံရလို့ဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ထိုင်းရောက်မြန်မာလူသားတွေကိုအခွန်200ခန့်လို့ပေးဆောင်ဖို့လက်ရှိမြန်မာအာဏာပိုင်တွေရဲ့တိုက်တွန်းချက်ကိုကန့်ကွက်ကြောင်းထိုင်းရောက်မြန်မာလူသားတွေကဗန်ကောက်မြို့မှာရှိတဲ့ကုလသမဂ္ဂရုံးရှိမှာဆန္ဒထုတ်ဖော်ခဲ့တယ်လို့သိရပါတယ်။ချင်းပြည်နယ်မင်းတက်ရှိချေးရွာတွေကလည်းဒီနေ့နေ့လယ်ပိုင်းမှာလေကြောင်းကနေပုံကျဲလို့ဒေသတွင်းသတင်းတွေကဖော်ပြပါတယ်။စကိုင်းတိုင်းရေဦးနဲ့ဒီပိန်မြို့နယ်တဲကိုဒီဇင်ဘာ16ရက်ကစလို့စစ်ကြောင်းတွေထိုးနေလို့ချင်းရွာဒါစင်ကြီးကပြည်သူရာပေါင်းများစွာနေရဆုံးခွာထွက်ပြေးနေရပါတယ်။ဒါအပြင်ပဲခူးတိုင်းသဲကုံမြို့နယ်ဒါသွေးကျောက်ချင်းရွာအုပ်စုကအုပ်ချုပ်ရေးတူရှမ်းမင်းညပိုင်းကလည်းနေအိမ်တွင်တနက်နေ့ဝင်ရောက်ပြစ်ခတ်ခံရလို့တည်ဆုံသွားတယ်လို့သိရပါတယ်။ကရင်ပြည်နယ်ကော့ဂရိတ်မြို့အထက်မှာရှိတဲ့ကော့နဲ့ကျေးရွာချောင်းကုန်းတရာဟာမနေ့ကဒီဇင်ဘာ16ရက်နေ့ညပိုင်းမှာပျို့ချပြက်စီခဲ့တာပါ။ဒီဇင်ဘာ1ရက်နေ့ကစလို့ဒီနေ့အထိကော့ဂရိတ်မြို့တဝိုင်းတိုက်ပွဲပြင်းနေလို့အာရှလမ်းမကြီးတချို့ PDF တွေကတောင်းလာခွဲပိတ်ထားခဲ့ပြီးထိုကော့ကိုလမ်းပိုင်းကပြောင်းလဲသွားနေရတာဖြစ်ပါတယ်။မနက်ဖြန်ကစားပြီးထိုကော့ကိုလမ်းပိုင်းမှာလည်းရန်ကုန်ကနေမြဝတီအတက်တရက်မြဝတီကနေရန်ကုန်အစင်းတရက်တ
လဲစီတွန်းရတော့မယ်လို့ဒေသခံရင်မောင်းတို့ကပြောပါတယ်ထိုကော့ကိုလမ်းပိုင်းဟာအဝေးပြေးကားလမ်းမကြီးမဟုတ်တာကြောင့်လမ်းပန်းသွားလာရခက်ခဲလေးရှိသလိုခုလိုတတ်မှတ်လိုက်တာကြောင့်ကုန်စီတည်ယူတာနောက်ကျနိုင်ကြောင်းထိုင်းမြန်မာကုန်စီပို့ဆောင်ရေးလုပ်ငန်းချို့ကလူမှုကွန်ရက်မှာရေးသားနေပါတယ်အာရှလမ်းမကြီးပေါ်နေလမ်းဟောင်းပိုင်းကိုလည်းလက်ရှိတော်လည်ရေးအင်အားစုတွေစိုးမိုးထားတယ်လို့သိရပြီးကော့ကွိတ်မြို့တိုက်ပွဲအတွင်းစစ်တပ်စခန်းငယ်တွေကိုသိမ်းယူရရှိတာရှိတယ်လို့ကြားဖြူတပ်ဖွဲ့တကသိရပါတယ်ဒီမနက်လည်းတိုက်ပွဲဖြစ်တာတချို့ရှိပါတယ်ကော့ကွိတ်နှံမှာပါတပ်ဖွဲ့ကလက်နက်ကြီးနဲ့လေကြောင်းတွေနဲ့အစာပိုင်းကတော့အတော်ပြစ်တယ်ကျော်ရီတဲမှာနှစ်ဖက်တိုက်ပွဲတွေကပြစ်ခတ်လို့မီးလောင်တာတွေရှိတယ်လို့ဒေသခံတွေကပြောပါတယ်ဒေသခြေဆိုင်မီဒီယာတွေရဲ့ဖော်ပြချက်အရလည်းမြို့တွင်းတိုက်ပွဲတွေကြောင့်ကုန်စီပြက်လက်မှုနဲ့ကုန်စင်းလုံးကြီးမင်းတဲ့ထံကျုံနေရတယ်လို့သိရပါတယ်